အမားတွေဆိုလဲအမားတွေကိုအမှန်နေဖြစ်အောင်ပြင်းရင်ပြင်းနေရင်းကျက်လာတယ်လို့ထင်ပါတယ်။လင်းအခုချိန်ကြီးတော့မမအောင်ဆိုတာတော့မရှိဘူး။အမားနေသွားတာပဲရှိပါတယ်။ဟုတ်အလုံးလုံးတဲ့လူတိုင်းကအမားနဲ့မကင်းပါဘူး။ဘူဂျန်ဖြစ်လိုက်ပြန်ချက်လိုက်ချက်ရတဲ့တပယ်လေးနဲ့နေရတာပေါ့နော်။အဲ့စိတ်ကိုသူတို့ကသိလို့လဲကိုနာမအောင်အမားတောက်တက်မာတွေကျမမသိရင်လေအဲ့လိုလေးဟိုဘာလဲဗစားစီဆွဲရိုက်တော့မဲ့ပုံသူတို့ကအဲ့မှာဆိုဟန်လေးဆိုးဆုံးပဲဒီနေ့ထင်းပေါ့လင်းရဲ့ထင်းကလင်းရဲ့ assistant နေလင်းရဲ့ assistant ဆိုပေမဲ့လင်းရဲ့မိသားစုတွေလိုပဲသဘောထားတယ်အများနဲ့စုတယ်ကောက်စိတ်တွေကောက်ကြရတယ်သိရမလားအာတားတော့ပြန်မီလို့သိရမလားရှိကြတယ်လေအဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးဟိုရံပြစ်လိုက်ပြန်ချစ်လိုက်ချစ်ရတဲ့တပည့်လေးနေနေရတာပေါ့နော်ချိုးကြတယ်လေလင်းမလေးခင်မားဦးတွေကပါကြတယ်လေရှားကုတ်လေးလည်းပါတယ်ကေယာကေယာဟုတ်ပါတယ်မမဟုတ်ပါတယ်ဟုတ်ပါတယ်အာလင်းတို့ဒီပေါ့နော်အာတစ်ပင်တပင်ကောင်းမှုဆိုတာကအငြင်းတန်းရေလောင်းပေးရတယ်ပေါင်းတင်ပေးရတယ်ဒါမှလည်းအာလင်းတို့လည်းမာကြီးဆန်းရှိမှနေခဲ့ရတယ်ဆိုတဲ့အခါကျတော့ဒါမာကြီးဆန်းရှိမှကောင်းမွန်စွာပြုစုပြောင်းထောင်ခြင်းခံလာရတဲ့အတွက်ကြောင့်ဒီနေရာလမ်းမှန်လမ်းကောင်းကိုရောက်တယ်လို့မြင်ပါတယ်ရှင်ကြွားရည်လည်းရှိရဲ့ပျော်စရာလည်းရှိရဲ့ငွေစွန်းတို့ပေါင်းတာလည်းရှိရဲ့ဝုန်းတာလည်းရှိရဲ့ဘလူးဆိုင်တွေလည်းရှိရဲ့ချစ်စာစားကြတော့ကြတာလည်းရှိရဲ့အဲ့လိုမျိုးဆိုတော့အရန်အဆင်ပြေပါတယ်အဲ့စိတ်ကိုသူတို့ကသိလို့လဲကိုနာမအောင်အဲ့မှာတောက်တက်မာတွေကျမမသိရင်လေအဲ့လိုလေးဟိုဘာလဲဗစားစီဆွဲရိုက်တော့မဲ့ပုံသူတို့ကအဲ့မှာဆိုဟန်လေးဆိုးဆုံးပဲဟာအများကြီး support ပြရပေါ့လင်းတီတင်းမရှိပဲနဲ့လင်းလင်းဆိုပြီးဖြစ်လာဖို့လင်းတယောက်တည်းတော်နေတက်နေလို့လင်းတို့ကဒီအလုပ်မှာဒီ industry မှာသွားပြီးတော့အလုပ်လုပ်လို့မရဘူးလေဒါလင်းတင်းကလင်းကိုလည်းလင်းဖြစ်ချင်တာလေးလုပ်ပြီးအတွက်ကြောင့်လင်းတင်းကလင်းရဲ့ချစ်ရတဲ့တပည့်အားလုံးကျေးဇူးတင်ပါတယ်ရမ်းချစ်ပါတယ်အဓိကကတော့လေဒီလိုမျိုးရင်းကျက်လာတယ်ဆိုတာလင်းကိုလင်းပေါ့နော်ဒါပြုပြင်လာတာဆိုတာတဲ့ဒါပတ်ဝန်းကျင်ရဲ့အတွေ့အကြုံနေနဲ့ဒီ industry မှာဖြစ်ပေါ်လာတဲ့ပြဿနာတွေကိုရှင်းဆိုင်လာတဲ့အခါကျတော့ဟိုတဖြည်းဖြည်းနဲ့လင်းဒါတွေကိုသိခန့်ရင်သိခန့်ရင်သိခန့်ရင်အမားတွေဆိုလဲအမားတွေကိုအမှန်နေဖြစ်အောင်ပြင်းရင်ပြင်းနဲ့ရင်းကျက်လာတယ်လို့ထင်ပါတယ်လင်းအခုချိန်ကြီးတော့မမအောင်ဆိုတာတော့မရှိဘူးအမားနေသွားတာပဲရှိပါတယ်ဟုတ်အလုံးလုံးတဲ့လူတိုင်းကအမားနဲ့မကင်းပါဘူးအာလင်းကတော့ဒီလင်းတို့အခုလုပ်နေတဲ့ဒီ industry မှာဆိုရင်အလင်းပြောချင်တာဒီလင်းတို့ရဲ့သင်ဆရာမြင်ဆရာတွေရောလင်းတို့ကဟိုကိုယ့်ရဲ့ငယ်တဲ့ make up artist တွေကိုလည်းသူတို့ဗာလေးတွေလုပ်နေဆိုတော့သူတို့ရှီကငယ်ပေမဲ့လည်းသူတို့ရှီကကောင်းကွက်ကလေးတွေသူတို့ရဲ့ top ကွက်ကလေးတွေကိုကပြန်ပြီးတော့အထုယူပြီးသင်ယူရတဲ့အခါတွေရှိတယ်အဲ့တော့ဟိုကြီးသူကိုယူသည်ငယ်သူကိုလေးစားဆိုတဲ့အတိုင်းဒီအတိုင်းလေးပဲလင်းတို့ကသွားရတာပေါ့နော်ဒါန်ကိုယ့်ရဲ့ level ကြတော့လည်းဟိုမိသားစုလိုတကယ်ချင်းလိုဆက်ဆံရတယ်ဆိုတဲ့အခါကျတော့အဲ့လိုလမ်းသစ်ကိုသွားရတယ်ဆိုတဲ့အခါကျတော့အရင်အဆင်ပြေတယ်ပြီးတော့ကိုယ့်ရဲ့ကျေးဇူးရှင်သတို့သမီးတွေပဲဖြစ်ဖြစ် customer တွေပဲဖြစ်ဖြစ်အမြဲတမ်းတော့အမြဲအဆင်ပြေအောင်သူတို့တွေအလှဆုံးပြအောင်အမြဲလင်းပြုပြင်ပြီးတော့လှပဆုံးပြင်ဆင်ပေးပါတယ်။ဒါနဲ့အမြဲတမ်း international တွေသွားပြီးတော့အမြဲတမ်းလဲ customer တွေအတွက်အချိန်တွေရောလင်းရဲ့ဒီအပင်ပန်းတွေခံပြီးတော့အမြဲတမ်းပညာရက်တွေကိုလေ့လာအမြဲတမ်းလေ့လာစီးပွားဖြစ်ပါတယ်မှာ။အာဒါကတော့ရှင်မိုးပြိုများပေါ့နော်။အာဒီလိုအချိန်မှာချမ်းချမ်းခံနိုင်ပြီးတော့ပဲအကောင်ဆုံးဖြတ်သန်းရတာပေါ့အမရေကိုတယောက်တည်းဖြစ်တာမှမဟုတ်တယ်ဆိုတဲ့အခါကျတော့ဒါဘယ်လိုပဲဖြစ်ဖြစ်ဒါလူရယ်လို့ဖြစ်လာရင်ဒါတွေကကင်းနိုင်တာမှမဟုတ်တာအဲ့တော့အားလုံးကဘယ်လိုပဲဖြစ်နေဖြစ်နေအားလုံး fighter မှာလို့အာလင်းကိုချစ်ပေးစားတဲ့တဦးတယောက်ချင်းစီတိုင်းလင်းတို့ LGBT အတိုင်းဝိုင်းတစ်ခုလုံးကိုလက်ခံပေးစားတဲ့ပေါ့နော်ဒါပုဂ္ဂိုလ်တွေအားလုံးဒီနေ့ကစပြီးတော့ကျမ်းမာပါစေချမ်းသာပါစေလင်းတို့ LGBT အားလုံးကိုလည်းဟိုတန်းနေပေါ့နော်လူသားချင်းချင်းဆိုတဲ့စိတ်နဲ့အမြဲတမ်းချစ်ပြီးတော့အမြဲတမ်းနွဲ့နွဲ့ထွေးထွေးဆက်ဆံပေးနိုင်ပါစေလို့ဆုတောင်းပေးပါရစေဆုတောင်းပါတယ်